이만 인도 두고 이제 와. 차차차 이놈 야 나. 你要不要？你要。你那边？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 你那
အဲ့ဒီဒီတော်လိုင်းမှာဘာကြောင့်ပါဝင်ဖြစ်လဲဘယ်ဟာတုံးအောင်ဖြစ်စီလဲအဲအဓိကတော့ဒီဒီမတရားမတရားနိုင်ကျင့်တာပေါ့ဒါကကျွန်တော်ပြည်သူလူထုကျွန်တော်အေဂျင်စာဆန္ဒပြခဲ့တယ်အေဂျင်စာဆန္ဒပြတာကိုကျွန်တော်တို့ဟိုလက်နက်မရှိအေဂျင်စာဆန္ဒပြတဲ့ပြည်သူတွေကိုလုံးဝဟိုပေါ့ကျန်တဲ့ကျန်တဲ့ရိုင်းတိုင်းစွာပြစ်ခတ်တိုက်ခိုက်ပြစ်ခတ်ကြေကြရတယ်ကျွန်တော်တို့မျိုးနယ်ဆိုလို့ရှိရင်တရရဲ68ယောက်တေးွားကျွန်တော်တို့ဆိုဒီလိုကောင်းအောင်လုပ်ခဲ့တယ်မျိုးနယ်တွေမှာကျွန်တော်တို့ဥဆောင်တဲ့တပိတ်မှာပဲကျွန်တော်တို့ဥစုပစက်ပြစ်ခတ်ရတယ်ဥစုပစက်ပြစ်ခတ်ရတဲ့အချိန်မှာတရရဲ68ယောက်တေးွား68ယောက်တေးွားတယ်အဲအဲ့ဒီမှာပဲကျွန်တော်တို့ကအဲဆုံးဖြတ်ချက်ခိုင်ခိုင်မာမာချလိုက်တယ်โอเคငါတို့ဒီတိုင်းတော့ချလို့မရတော့ဘူးငါတို့အဲ့တော့ငါတို့တော့ခုမှရမယ်ပေါ့ငါတို့လက်နက်ကင်မှရမယ်ကျွန်တော်တို့အရင်ဆုံးအေးချမ်းစွာဆန္ဒပြတဲ့နည်းလမ်းကိုတုံးခဲ့တယ်ဒါပေမဲ့သူတို့ဘက်ကဟိုပေါ့ပြင်းပြင်းထန်ထန်ကျွန်တော်တို့အပြင်းမရှိပုံပြန်ကျွန်တော်တို့လက်နက်မရှိတဲ့ပြည်သူတွေနိုင်ကျင့်ဖို့ကြာအဲ့တော့ဘာဖြစ်လဲဆိုတော့လက်နက်ရှိတိုင်းအနိုင်ကျင့်လို့မရဘူးဆိုတဲ့ဟာကိုဒါကျွန်တော်တို့ကပြန်ပြတဲ့အနေနဲ့ကျွန်တော်ကလက်နက်ကင်ပြီးပြန်တော်လန်တာပေါ့အဓိကတော့အကုန်လုံးကတော့အဲကျွန်တော်ဆိုတာအရင်တော့ pride data မှာဟုတ်လားကျွန်တော် pride data မှာအဲ့ကျွန်တော် pride data မှာတနက်ဒီနေ့ထူထားရတယ်အဲ့ဒါကျွန်တော်တို့တပိတ်အဲ့ဒါကျွန်တော်တင်နေစီဟုတ်လားအဲ့အဲ့ဒီမှာကျွန်တော်တို့ကအဲ့ဒါကြောင့်ကျွန်တော်ကမလုပ်လိုက်လဲဆိုတော့ကျွန်တော်တော့ခိုလိုက်အဲ့တော့ကျွန်တော်တို့တမတုံးထဲမှာစစ်တင်နေတဲ့အခုပြန်ပြီးတိုက်ခိုက်တော့တယ်ဆိုတော့ကျွန်တော်တို့ကအဆုံးထိတော့စိတ်ခိုက်တယ်ဒီလေးရောအာဒီလေးတော့လည်းဟိုဘယ်လိုပြောရမလဲဒီပရမအဲ့လိုဆန္ဒတွေပြတယ်ပေါ့အဲ့အာနာသိန်းတော့သူတို့ရဲ့ဟိုဟာတွေမကြိုက်လို့စနစ်တွေကိုမကြိုက်လို့ကျွန်တော်တို့ဆန္ဒပြတယ်ရိုးသသပြတယ်ရိုးသသပြတဲ့အခါမှာသူတို့ကကျွန်တော်တို့ပရမဆုံးဘိုင်းနဲ့လဲဆိုတော့ဒုတ်တင်နဲ့ဒုတ်တင်နဲ့ကျွန်တော်ဒိုင်းနေနဲ့ကျွန်တော်တို့အရင်ဖြိုခွဲတယ်ဖြိုခွဲပြီးတော့နောက်တစ်ခါကျတော့ကျွန်တော်တို့ဟိုလက်နက်တွေနဲ့ပါဗောနော်လက်နက်တွေနဲ့မှာပြစ်လာတော့ကျွန်တော်တို့ကဟိုလူငယ်ပဲဗျာသိလားပြန်ပြီးတော့လှုပ်ချင်တာဗောသိရမလားကိုအဲ့ကိုတွေမှမဟုတ်ဘူးတခြားတငယ်ချင်းတွေမိသားစုတွေအများကြီးပဲရှိတယ်ကိုတွေရှေ့မှာကြာဟိုသူတို့လှုပ်လိုက်လို့အသက်ဆုံးရှုံးသွားတဲ့လူတွေအများကြီးရှိရလေအာရှိတဲ့အခါကျတော့မခံမရနိုင်ဘူးဖြစ်တယ်မခံမရနိုင်တဲ့အခါကျတော့ပထမဆိုကျွန်တော်ဟိုတောခုမယ်ဗောတချို့ဆိုလေးလပိုင်းလောက်တည်းကတောခုပါကြတာတောခုပါတော့ကျွန်တော်လည်းတောခုပဲတောခုမယ်ဆန္ဒကပြင်းပြတယ်ပြင်းပြတဲ့အချိန်မှာကျွန်တော်အဖွဲ့တွေပေါ့နော်စုံစမ်းတယ်အဲ့အချိန်မှာဘယ်သူမှစိတ်မချရသေးဘူးလေကိုကအဲ့လိုမျိုးသွားလိုက်လို့ဟိုသိရမလားဟိုအဖွဲ့စည်းအမားတွေလည်းပါသွားလို့ရှင်အဲအဲ့လိုမျိုးကြောက်စိတ်နေပေါ့နော်ဘယ်သူမှမဆက်တော့ခဲ့ဘူးအဲနောက်ပိုင်းကျတော့အဲ့ justice ဆိုတဲ့ဆရာဆွဲပေါ့အဲဆရာဆွဲ live တွေတက်လာတယ် live တွေတက်လာတဲ့အခါမှာအာသူ့ရဲ့ဟိုပြောတာဆိုတာတွေကိုအမြဲတမ်းတောက်လျှောက်ကိုကျွန်တော်ကလေးလာတယ်ပေါ့နော်အာဒီလူကဘလို့လှုပ်လဲဘလို့ကင်လဲပေါ့အဲသူ့ရဲ့လှုပ်ဆောင်ချက်တွေကိုကျွန်တော်ကနှစ်သက်တယ်ဟိုညှနိုးတယ်ပြီးတော့သူ့ရဲ့လှုပ်ဆောင်ချက်တွေမှန်ကန်တဲ့အခါကျတော့ကျွန်တော်အမှဆက်သွယ်လိုက်တယ်ပေါ့နော်အဲဆက်သွယ်ပြီးတော့မှကျွန်တော်အမှဆရာရှိရောက်ပြီးတော့မှအခုချိန်ကြီးကျွန်တော်တာဝန်ထမ်းဆောင်နေရတာဟုတ်ကဲ့ညီလေးအာလှုပ်ပါအောင်မြောင်းမြားကြီးကျွန်တော်ကတော့အေးချမ်းတဲ့နေချင်လို့ပေါ့ကိုရဲ့ကျွန်တော်တို့ဒီအာနာတိုင်းမှုမဖြစ်ခင်ကတည်းကတိုင်းသားလက်နက်ကင်တွေမှာနေမြေတွေမှာအေးချမ်းမနေရအောင်
သူတို့ကိုကျင်းစားလို့ကျွန်တော်လည်းအေးအေးချမ်းနေချင်တယ်ကျွန်တော်နေချင်တယ်လို့မျိုးတခြားသူတွေလည်းနေချင်ပါပဲဆိုတဲ့စိတ်နဲ့ကျွန်တော်တော်လိုင်းနဲ့ဝင်လာတာတယောက်ဆက်တရာပေါင်ရမယ်ဆိုတဲ့အတိုင်းပဲဗျာတခြားလူမပိုင်တော့ကျွန်တော်ပါမယ်တယောက်ချင်းစီတော်လိုင်းပြီးတဲ့အထိကိုကျွန်တော်အလုံးပါရွယ်ပြီးတော့အဲ့လိုဝင်လာခဲ့တာအဲ့လိုဝင်လာခဲ့တာဘာလို့ပဲပြောပြောကျေးဇူးတင်တယ်ဗောနော်ဟုတ်ကဲ့အရာရီသားတွေမပစ်တယ်ညာပစ်တယ်ဆိုပြောနေမှာအဲ့ဒါကြောင့်လို့ကျွန်တော်နာမည်ပါတခါမြောင်းများလို့ပေးတယ်ဟုတ်လားအရာရီသားတွေအလွတ်လုံကြောင်းသိအောင်ဟုတ်တော့အခုဆိုဒါညိုတိုက်ပွဲကြီးလည်းဝင်ခဲ့ဖူးပြီဗောနော်ဝင်ခဲ့ဖူးပြီအဲ့တော့ကြတော့အရင်တော့ကဒါညေးဆိုအရန်ကိုတို့ဆိုအဲ့ဖြစ်စဉ်ဟိုဟာဖြစ်တဲ့အချိန်မှာလေအရန်ဟိုဟာဖြစ်တယ်ကွာဒီလားဟုတ်ကဲ့တော်တော်များများအဲ့ဟောက်ဟိုဝမ်းနေကြရလေနော်ဟုတ်ကဲ့ဟိုပရိသတ်သမားတွေဒီလိုလောက်ကြလားဆိုပြီးတော့နော်အဲ့ဖြစ်ကြီးကလုံးဝမခံမြင်နိုင်ချို့ဆိုမြေးပါကြရတယ်ကွာဒီလားအဲ့တော့အဲ့လိုမျိုးနိုင်ချင်းခံရတဲ့ဘွားကနေအခုပြန်ပြီးတော့အနိုင်ချင်းနဲ့နေထားဖြစ်သွားပြီပေါ့နော်ဟုတ်တယ်နော်ဒါတကယ်ပြောနော်ဒါပြီးတော့ဒါကျွန်တော်ပြောချင်တာလေအခုဒါဒီညီလေးတွေကသူ့အနေနဲ့သူ့အလုပ်ရှိတယ်ညာသူ့အနေနဲ့သူ့ကိုစီကိုစီပေါ့နော်တာဝန်တွေရှိတယ်ဒါခုနဒီကစား TV သချင်းဆိုလဲဆိုတာဒါတို့ရဲ့ခဏတာပြောရှင်မှုလေးပဲရှိတယ်ပေါ့နော်အဲ့ကြအဲ့လိုအချိန်လေးမှာကျွန်တော်အမိကလာပြီးတော့ဒါခုလိုမျိုးလေးဘာမှမပြောညာမပြောနဲ့ပေါ့နော်ဘာကြောင့်ဘက်ဝင်လုလိုက်တာပေါ့နော်တကယ်တမ်းတော့တို့တွေမှာအားကြောက်ပေါ့နော်ကြာနေကျွန်တော်တက်ဖွဲ့တွေအားနေရနေလားဆိုရင်တင်ပါဆိုလို့ဒါလေးပြောပြခြင်းဖြစ်ပါတယ်တကယ်တမ်းတော့တို့တွေမှာအားကြောက်အဲ့တော့အခုလိုမျိုးပြန်ပြီးလုံနိုင်နေဆိုတဲ့အချိန်မှာညီတို့ဘယ်လိုခံစားရကောင်းနေရင်တော့နိုင်ကျင်ကွာအခုပြန်ပြီးတော့ကျင်းပြီကွာအခုကျွန်တော်တို့ပြန်ပြီးတော့အဲသူတို့ကိုပြန်ပြီးတော့ကျွန်တော်တို့ဒီလက်နက်နဲ့တို့အနိုင်ကျင့်လို့မရဘူးဆိုတာပြန်ပြီးပြသနိုင်တော့ဟိုဝမ်းတာတယ်ပေါ့ကျွန်တော်အရင်ပျော်ရွှင်နေဘာဖြစ်လဲဆိုတော့ကျွန်တော်နဲ့အတူတူပြည်သူတွေလည်းထပ်တူထပ်မြဝမ်းတာနေကြမှာပေါ့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကအဓိကကျွန်တော်တို့တပ်ဖွဲ့တွေဆိုရင်ဒါပြည်သူကာကွယ်ရေးတပ်ဖွဲ့ဆိုတာပြည်သူတွေကိုမျက်နှာမူလာတာပေါ့အဓိကပြည်သူတွေရဲ့လိုအပ်ချက်တွေဒါကျွန်တော်တို့ရဲ့ဒီမှန်းချက်ဖြစ်တယ်ပန်းနိုင်ဖြစ်တယ်ကျွန်တော်တို့ကပြည်သူတွေဒီမိုကရေစီလိုချင်တယ်ဆိုတဲ့အချိန်ကျရင်ကျွန်တော်တို့ကဒီမိုကရေစီပေးနိုင်ဖို့အရေးကြီးတယ်အခုကျွန်တော်တို့ပြန်ပြီးတော့အဲသူတို့အခုလိုမျိုးပြန်ပြီးတိုက်ခိုက်နိုင်တယ်ပေါ့တိုက်ခိုက်နိုင်တယ်ပြည်သူတို့ပြန်ပြီးတော့စိုးမိုးနိုင်လာတဲ့အချိန်တွေကဒါကျွန်တော်တို့ဘက်ကပြည်သူတွေအများကြီးယက်တည်နေတယ်ဆိုပြီးတော့ဒါကျွန်တော်တို့ဒါယက်တည်နေလို့ကျွန်တော်တို့ဒီလိုမျိုးအခုအချိန်တွေဖြစ်ကျွန်တော်တို့သူတို့ပြန်ပြီးတိုက်ခိုက်သွန်းလန်နိုင်တာပေါ့အဲအဲ့တော့ဘာဖြစ်လဲဆိုတော့အတိုင်းမတိဝမ်းတာတယ်အခုလိုဆိုကျွန်တော်တို့နည်းမျိုးတော်တော်များများမှာထိန်းချုပ်မှုတွေရလာပြီကျွန်တော်စိုးမိုးမှုတွေရလာပြီဒီထက်မကလည်းကျွန်တော်တို့ကဟိုပေါ့တိုက်ခိုက်တိမ့်ပိုက်သွားအောင်ပါပေါ့ထပ်ပြီးတော့နည်းမျိုးစိုးမိုးမှုတွေအများကြီးထက်လိုချင်ပါသေးတယ်ပျော်လဲပျော်ရွှင်ပါတယ်အရန်ဟိုပဲကြည်လဲကျင်းနေတယ်ကြည်လဲကျင်းနေတယ်ဒီလေးရောကျင်းတယ်လားဒီလိုကကျင်းတယ်လေတကယ်ကိုကျင်းတယ်ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်တို့ဘက်မှာပြည်သူတွေကရှိတယ်ဗျာသူတို့ဆိုရင်လက်နက်ဆက်ယုံကြီးနဲ့သူတို့မှာလက်နက်ထုတ်တဲ့ဆက်ယုံကြီးနဲ့သူတို့ကတိုက်တာတို့အနောက်မှာကြီးဆောင်ဖင်ခုထိုင်ပြီးတိုက်တာဟုတ်တယ်ကျွန်တော်တို့ကပြည်သူကမွေးထုတ်တဲ့ဟိုပြည်သူဟိုဟာပေါ့ရင်သွေးတွေပေါ့ပြည်သူရင်သွေးတွေပေါ့ကျွန်တော်တို့ကပြည်သူရင်သွေးတွေဆိုတော့ဗျာဟိုကျွန်တော်တို့ကပြည်သူတွေရဲ့ပေးပို့မှုဟိုကိုကြီးထောက်ပံ့မှုတွေနဲ့ကျွန်တော်တို့ကဟိုသူတို့အနိုင်ယူနိုင်တာဒါပြည်သူတွေကျွန်တော်တို့ဘက်မှာရှိလို့လည်းပါတယ်လေပြည်သူတွေအကုန်လုံးကကျွန်တော်တို့ဘက်မှာအကုန်လုံးမမမမက်ယက်တီပြတဲ့အတွက်ကြောင့်ကျွန်တော်တို့အခုလိုမျိုးယက်တီနိုင်လာလည်းပါတာပေါ့အဲကျွန်တော်တို့ကတော့ဓောက်လျှောက်ထပ်ဖြုတ်ဦးမှာပဲထပ်ဖြုတ်ဖြုတ်ဦးမှာဖြုတ်ဦးမှာဒီလေးကျွန်တော်ဒီကနေတီးစီချင်တာပေါ့မအားလာဘောမတတိုက်ကိုတီးစီချင်တာကျုံပြီကျုံပြီမအားလာဘောမတတိုက်ကိုတီးစီချင်တယ်ဗျာလူငယ်တွေဘလို့မှဟန့်တားလို့မရဘူးဆိုတော့တီးစီချင်တာတီးစီချင်တယ်တီးစီပြီးတဲ့အထိဒီလူငယ်တွေကတိုက်မှာအဲကြောင့်တို့ဘယ်တော့မှဟန့်တားလို့ရမှာမဟုတ်ဘူးအဲ့ဒါကိုတီးစီချင်တယ်ဒီကောင်လေးဟုတ်ကဲ့ဗျာအရင်ကနောင်နာအကြီးရသွားစေရမယ်ဗျာအရင်ပဲကျေးဇူးတင်တယ်ဗောနော်အခုလိုမျိုးဆက်ပြီးတော့ပါဝင်ပေးကြပါဗောနော်ဒါအာနန္ဒာနဲ့ပဲတောင်းဆိုတယ်ဒါအခုဆိုရင်ဒါချိုးတွေအိမ်လွှမ်းနေကြပြီဗောနော်အဲချိုးတွေလည်းအိမ်ပြန်ခြင်းနေကြပြီဒါမဲ့လည်းဒါကြီးပြီးသွားတဲ့အချိန်မှာတော့အားလုံးတူတူကအိမ်ပြန်နိုင်ဖို့အတွက်တော့ဆူတောင်းနေပါတော့။အဲပြီးတော့ကျမရေးရောလုံချုံရေးရောပေါ့နော်။ဆက်စပ်ယူဆိုင်ပေးကြပါပေါ့နော်။ပြီးတော့ပြည်သူတွေကလည်းအမြဲတမ်းနောက်မှာရှိပါတယ်။တကယ်ပြောရင်ညီခုနပြောလို့ပေါ့နော်။ပြည်သူကမွေးထုတ်လိုက်တဲ့ပြည်သူရင်သွေးဖြစ်တဲ့အတွက်ဒီအောင်ပွဲတွေကလည်းပြည်သူရဲ့အောင်ပွဲဖြစ်တယ်ဆိုတာလေးပြောချင်တယ်ပေါ့နော်။အဲ့တော့ဒါကျွန်တော်တစ်ဖြက်လေးပေါ့နော်။အဲကျွန်တော်ညီတွေခုနလိုတချင်းဆိုနေရာလေးမြင်လို့အဲအခုလိုမျိုးလေးဒါအမိရလေးဒါသူရဲ့ခံစားချက်တွေကိုလာပြီးတော့ဝင်မြပေးတာဖြစ်ပါလေပြည်သူတွေလည်းအားတက်လိမ့်မယ်လို့ယုံကြည်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်ကျေးဇူးပါ